ตมิลี่นามแปลบ่บ่ดูคินเนวีอัตตะบลาวสิบิเล18 18นี่ตมิบมานี่ดาโรตองตองครับญาตอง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 มานี่ตมิဖြစ်တဲ့โยคะเวทนาလေးပြောပါအောင်ပြီးအောင်ဒီစီဇန်နဲ့ယောပြီးအောင်စီဇန်နဲ့ယောအောင်နော်တမိလေးအဲ့လိုဖြစ်တာဘယ်လောက်ကြာပြီလဲ5လောက်လောက်လောက်ရှိပြီเนาะတမိအဲ့လိုဖြစ်တော့ဘလူတွေခံစားရတယ်ဘလူတွေဖြစ်တယ်ပြောပြပါဦးဘာလည်းမတော်ဘူးခဏခဏဖြားကျင်လို့ဟုတ်ဒီလေအရင်အောင်ဒီအောင်လာပြီဆိုဘိုက်ပါဘူးလက်ပြပါသေးတယ်ဘာလို့ဆိုပေါ့စီးတယ်သွားလို့မရအောင်အောင်လာပြီအရင်အောင်တမိဟိုရောဘာစီးတောက်တယ်လဲဘုဒ္ဓစီးတိုက်စီးပြတော့ဘုဒ္ဓစီးပြီးတယ်အဲ့လိုမျိုးซีรีส์ย้ายไปอ่าตัดไปแล้วก็ไม่เป็นอ๋อดูอ่ะย้ายไปที่นี่อ๋อติมอ่ะตมิลีไปแล้วกูเลยอ่ะปรมาตะคาป่ะดาเนี่ยสู2ฉิงปรมาตะฉิงมาตมิลีบลูขันซ่าอ่ะเลยไอ้ยอกไปสู้ว้านี่ตัวว้านี่ตัวเลยบลูตัวเลยย้ายไปแล้วขณะตัวขณะตัวตะคาไม่เอาไม่ตัวกูเนาะตมิดีมาป่ะพี่มาตัวด่าล่ะอะยินเนี่ยก็ตัวด่าสิล่ะอะยินอ่ะลงอ่ะตัดฉုံนี่ล่ะไม่เลยซ้ําไอ้มาไอ้อ่ะดิอ่ะปะไปสิไอ้ตัวเดียวสิวันตัวอ่ะแล้วมูนี่แหละขณะตัวขณะตัวอ่ะแล้วตัวไปแล้วตะมี้นี่บลูขันซ่าเลยป่อว่ะป่อว่ะเนาะป่อพี่แล้วเพียงตะมี้อูโทดีก็อ่องดีนาดีล่ะไม่อ่องหรอกทําไมซ่าพี่ทําไมซ่าหลูกาวล่ะซ่าเนเน่แล้วเปลี่ยนว่ะเนเน่โอ้พี่ตะมี้นี่อะคูโหลမျိုးด่าตะจิ้งตะคาเล้เนี่ยตะมี้นี่ด่าลั่นจ้อเนี่ยซีเซ็ดเนี่ยด่าตะมี้นี่อ่องนี่แหละไก่นี่ပြီးတော့มาตะมี้มะขำแย่นไหนဖြစ်တယ်နောက်ခုတော့1ดัชชุบတယ်ဗောเนาะไอ้နေทาနေပြောတချင်းတခါနဲ့ねကောင်းမွန်လာလဲနေทาပေါ့မှာตะมี้လေးရင်ထဲมาဘလူပီတီဖြစ်ရတော့ဟမ်ဘလူစီးတွေမတော့ကတော့ပြောစီးတွေမတော့တော့ပြောတယ်အာတော့ตะมี้ဟိုကြောက်စီခြင်းနဲ့ဆန္ဒကောင်းစီခြင်းနဲ့ဆန္ဒနဲ့စီးတိုက်တာဗောเนาะသူတို့อ่ะเนาะဒါဆရာဝန်ကြီးဆရာမကြီးကစီးတိုက်ခြင်းဖြစ်တယ်အာตะมี้เนี่ยမအပ်ဆက်ခဲ့တဲ့အခါကြတော့ตะมี้ယောဂမတက်တာခဲ့တာဒီသဘောပဲเนาะအဒီမှာကြတော့ဆရာကตะมี้လေးကိုပါရင်ဖြစ်ရမယ်ဆိုလို့အကြောင်းတရားပါလာတော့နောက်တစ်ခုကသမီးလေးရဲ့ဝကြွေးကြေချင်းတန်တယ်လို့ပဲဆိုရမယ်เนาะသမီးလေးရဲ့ဝကြွေးကြေချင်းတန်တဲ့အနေထားတစ်ခုနဲ့ဆရာနဲ့ဒါနှစ်ဦးနှစ်ဖက်ဒါသဟဇာတာဖြစ်ပြီးတော့မှသမီးလေးယောဂဝေဒနာတတ်တာပျောက်ကင်းခဲ့တာဖြစ်တယ်เนาะအရင်ကဘယ်လိုမျိုးလဲပိတ်တာပိတ်ရအဲ့လိုပေါင်း90ကျော်အဲ့လောက်ပဲရှိတယ်90ကျော်ပဲရှိတယ်အခုတော့100ကျော်အဲ့100ကျော်သွားပြီတစ်ခေါက်ထဲနဲ့20လောက်တက်သွားပြီဟုတ်ပြီဟုတ်ပြီအဲကဲဖရာဦးချငါသမီးလေးဖရာဦးချရေတော့တော့မချိုးနဲ့เนาะเอ้ตะชีจ้ํามาสึกจ้ําตาลุงอินซันนาอาลองตะลงตัวยี้ปี้เป็ดฉันซัวยัดฉิบาซีงาตะมีลีจ้ําจ้ํามาฉันจ้ําตาตาฉิบาซีเอ้ห่มพี่ตะมีอ่ะเสียตะมีอวยเว้ยฉิดีเด้เนาะเสียมาตะมีหลูမျိုးตะมีลีเจ้าฉิเด้เนาะตะมีเนาะตะมีอ่ะไอ้เราอปูเสร็จดิไม่ซ่าอูยีเก้ยีรู้อฉูยีรู้ไม่เตะอูนอกตะกูอ่ะหมิ่ฉินรู้งะฉินรู้ตะมีเนี่ยไม่เตะอูอมาริไม่ซ่าเนอทุทะเพียงกောက်ญิ้นเนี่ยตะมีเนี่ยลุงลุงลามาไม่เตะอูအဲ့တော့မှတ်တာเนาะအပူအဆက်လက်တော့ချင်းနေမတည့်ဘူးเนาะကြာလာเนาะအဲ့တော့တမီးကနောက်အပတ်ကြာတာပြင်းနေပြန်လာခဲ့အဲ့ဒါ final ပဲအဲ့ဒီချိန်ပြီးအားလုံးပြီးသွားရင်လာကြမလို့တော့ဟုတ်ပြီလားကဲသွားတမီးလေးသွားဟုတ်အေးနာမည်ဘာလို့ခင်းနှင်းွေတောင်းတကုန်းမှနေတယ်အေးဟုတ်ပြီကဲအမျိုးတွေအားလုံးပဲနောက်ပတ်ကြာတာပြင်းတမီးလေးအသက်က18နှစ်ပဲရှိပါသေးတယ်မခင်နှင်းွေတဲ့တောင်းတကုန်းမှနေပါတယ်သူကတော့ကျွန်တော်တို့စီးဆက်နဲ့နန်ချားနဲ့မှသူအောင့်ပြီးတော့မှတော်တော်လေးကိုခလေးကဝင်းနေချုပ်ဓာတ်တွေချုပ်ပြီးတော့မှဘလို့မှမအီမတာနဲ့ပိန်ညောင်ပြီးတော့အဆင်ုံဖြစ်သွားခဲ့ပါတယ်။သို့တော်လည်းပဲဒီမှာသူ့ကိုတစ်ချိန်ကုသပြီးတဲ့အချိန်မှာပဲအိမ်ပြန်ရောက်တယ်ဆိုရင်ပဲတောက်လျှောက်တညာလုံးဝင်းနေသွားတယ်ဆိုတဲ့အကြောင်းသူပြောပြတယ်။အခုဆိုရင်လုံးဝဓာတ်ကမှန်သွားပါပြီ။ဓာတ်မှန်သွားပြီဆိုတဲ့ဓာတ်မှန်ဒီပေါ့ဝင်းသွားတဲ့အနေထားကမှန်သွားတယ်။အဲ့အတွက်ကြောင့်ဂျန်နဘေးကအောက်နာထိုးတာကြိုက်တာတွေသူလုံးဝမရှိတော့အထူးသဖြင့်ဒီဆေးတွေမတော့ရတော့ပျော်ရွှင်ပါတယ်။လူတိုင်းတော့ဘယ်ဆေးဝါးမှတောက်ချင်တာမဟုတ်ပါဘူး။โยคะဖြစ်လာပြီဆိုတော့လေကိုယောဂတက်တာဘုအတွက်စီးတောက်နေရတာဖြစ်ပါတယ်ကျွန်တော်တို့လည်းစီးတောက်ရတာပါပဲဒီသဘောလေးပါပဲမအပ်ဆက်တဲ့အနေအထားတစ်ခုမှာတော့သူယောဂမတက်တာခဲ့သလိုအဆက်မှုအကြောင်းတရားလေးရှိလာတော့လေသူယောဂလုံးဝမတက်တာပျောက်ကင်းသွားခဲ့ပါတယ်နမတမောက်ကူရဲ့ဝန်တာပီတီဖြစ်ရပါတယ်အသက်ဟာ18နှစ်ကျွန်တော်သမီးလေးနဲ့မတိမ်မြိမ်ပါပဲဒီသဘောလေးပါပဲကိုသားသမီးလေးတယောက်ဖြစ်ပြီဆိုလို့ရှိရင်ရောဘယ်လိုခံစားမလဲကျွန်တော်သမီးလေးလိုပါပဲကျွန်တော်အရန်ပျော်ရွှင်ခဲ့ရပါတယ်အရန်ပျော်ရွှင်ပြီးပါတယ်ပါရင်ဖြစ်ရတာအမတမောက်ကိုပါရင်ဖြစ်ရချူနက်လာပါဒီသဘောလေးပါပဲအဲ့တော့ဆက်လက်ပါရင်ဖြစ်ရမယ့်အမျိုးတွေအများကြီးကြံရှိသေးတဲ့အတွက်ကြောင့်တူတူတယောက်မကြံဂါရာပြုံကျွန်တော်အမျိုးတွေအားလုံးပဲတက်ရှိလို့ကျမ်းမာကြပါစေဗျာ